ตาลีโอมาเตียติบาอ่าเยตะเป่ติบาเนี่ยดูจ้องจ้าดาดิบาเนี่ยยังอ่ะสิคุณมาไม่สิบาคุณสินดิจม้ารู้ดิมะยังกูดิเตียยุงโหดิเนยุงท่องเมย์รู้เปียวพี่รอตาลีโอเนี่ยดิสินนี่ก็เนี่ยมะเอเตียอ่ะเนี่ยดิมาลาพี่รอสร้างใจนี่ดาอะคุณสินดิตาลีโอมาเตียติบาอะเนี่ยใส่ขึ้นเนี่ยบาดิคุณสินดิถ้ามารอดิ ဒီစနေရနေ့ကနေ26ရက်အထိကိုမရန်ကုန်မှာရမန်ယူထားတယ်အဲ့တော့ဟိုရမန်တပတ်အတွင်းမှာပေါ့နော်ဒါစစ်စစ်ပေါ်ပေါက်ချက်တွေရတရားစွဲပင်တင်မတင်နိုင်ဘူးဆိုရင်လည်းနောက်ထပ်ရမန်တပတ်ယူခွင့်ရှိတာပေါ့အဲ့ဒါပုံမှန်အတိုင်းဆိုရင်တော့ဗျာဟိုဟိုမရန်ကုန်မှာပဲယူမေထင်တာပေါ့လေအဲရမန်ဆိုတော့မရန်ကုန်မှာစောင့်နေကျွန်တော်နေ့တဝက်72ကြော်ဒီအထီးကိုစောင့်တာပဲဟိုတည်င်းသမားတွေတော်တော်များ
ဒီမှာတော့ကျွန်တော်တို့ဒီမီဒီယာတွေကတဆင့်ကြားတယ်နောက်ပိုင်းမှာထုတ်တော့ပြီဒါပေမဲ့ကျွန်တော်တို့နောက်ပိုင်းအတီတူတွေဟာဒီမှာထုတ်တော့တာဗျထုတ်တော့တွေဟာဒီသတင်းနဲ့ပြန်ကြားရေးအရာရှိဆရာနဲ့လေတွေ့ပါတယ်ဒီတာဝန်ခံအရာရှိဆရာနဲ့လေမှန်ကန်ပါတယ်ဒီတို့ဒီ ကိုယ့်ရဲ့ချစ်လာသူကိုရမန်ထပ်ပေးထားတယ်လို့ပြောပါတယ်ဒါတော့လုံးဝတိချပါတယ်ဗျချုံမင်းရမန်ထပ်ပေးထားတယ်သူတို့ဘယ်မှာဖန်ထားတာလေးဆိုတာကတော့ရေးတက်ဖွေးရဲ့အပိုင်လို့ပြောပါတယ်မိသားစုတွေနဲ့တော့ဖက်စီခံထားတဲ့လုံးဝတွေးဆုံခြင်းရှိသေးပါဘူးမိသားစုဝင်တွေနဲ့တော့ကျွန်တော်နဲ့အဆက်အသွယ်အများကြီးရှိပါတယ်မိသားစုဝင်တွေအနေနဲ့တော်တော်စိုးရိမ်နေတယ်ဗျဒီဖက်စီခံထားရစဉ်ကလေးကကိုလု
ကတော့ဒီရန်ကုန်တိုင်းရေတည်င်းတပ်ဖွဲ့ကရေမုံဥတိတ်ဆွေလို့သိရပါတယ်ကျွန်တော်တို့ကတော့ဒီရေမုံဥတိတ်ဆွေကိုဆက်ပြီးဆက်သွေးပြီးဆောင်ရွက်ပါမယ်မိသားစုဝင်တွေတွေ့ခွင့်ရမယ့်အခြေပေါ့နော်